Paris နဲ့တေးပွဲပြီးကလေးကပျောက်သွားတဲ့အတွက်ပရိသတ်တွေကိုတောင်းပန်ပါတယ်ဆိုတော့ဒီကနေ့ညမှာတော့မင်္ဂလာသတင်းလေးနဲ့စာဖွင့်ကြပါတယ်အဲ့ဒါကတော့ကျွန်တော်တို့ရဲ့စီစာရီကာစာတီးနဲ့ကာနီရှူမေကာတို့ပါဆိုလို့ရှိရင်ကျွန်တော်တို့ Chelsea အသင်းရဲ့ squad မှာဆက်လက်ပြီး part of the squad အနေနဲ့ဆက်လက်တည်ရှိနေမယ်လို့သိရပါတယ်သူတို့ပြကတော့ဗျစီစာရီကာစာတီးပါဒါကျွန်တော်တို့ခေါ်ခဲ့တော့ကဆိုလို့ရှိရင်လည်းကျွန်တော်တို့မှကြောက်ရွံ့ကြီးအတန်အသင့်ပေးပြီးခေါ်ခဲ့ရတဲ့ကစားသမားဖြစ်တယ်ပေါ့နော်ဒါကိုဒီ reality transfer window မှာတော့ပြန်ရောင်းမယ်ဘာညာဆိုပြီးတက်တော့ကျွန်တော်တို့စိတ်မကောင်းဘူးပေါ့နော်ဒါပေမဲ့အဲ့ဒီမှာကာစာတီးကဆက်ပြီးရှိမယ်ဆိုတော့ကိုယ်လည်းတော့လေကျွန်တော်တို့အားရှိတယ်နောက်ပြီးတော့ကာစာတီးကိုတုံးကြည့်ပါဗျအစင်ပြေနိုင်တဲ့အနေအထားမျိုးပေါ့အဲတအက်ကြီးတော့လေကျွန်တော်အာမရောမခံရဘူးပေါ့ဗျာတော့ဘာလို့လဲဆိုတော့ခြေစွမ်းဆိုတာကလေကျွန်တော်သွားပြီး control လုပ်လို့ရတဲ့အရာမဟုတ်ဘူးသို့တော်လည်းပဲသူ့ရဲ့သွားနေတဲ့ potential အရဆိုလို့ရှိရင်တော့ကာစာတီးလေးရတာထိမ့်သိမ့်တဲ့ပလေယာတဲမှာတော့လက်ရှိချိန်ကြီးရှိနေသေးတယ်ပေါ့နော်တုံးကြည့်ပြီးမှပဲဆုံးဖြတ်တဲ့ကစားသမားတို့ကျွန်တော်ကတော့မြင်ပါတယ်ဆိုတော့ကာနီရှူမီကလည်းအသင်းမှာဆက်ရှိမယ်လို့ကြားရပါတယ်ပေါ့နော်ဆိုတော့ဆက်လက်ပြီးတော့ဒီကစားသမားလေးရဲ့ခြေစွမ်းကိုကျွန်တော်တို့မြင်တွေ့ရနိုင်ကောင်းပါတယ်။အဲနောက်ပြီးတော့ DRD transfer အနှစ်ချုပ်ကိုကြည့်တဲ့အခါမှာနောက်ကဓာတ်သမားလေးတော့ကျွန်တော်ဖယ်လိုက်မယ်ပေါ့နော်။အားလုံးပေါင်းဒီကွာချမှုကတန်း30ရှိတယ်။ချက်စီးတင်းလူဝယ်တဲ့နေရာမှာတုံးလိုက်တဲ့ခြေက208တန်း။ဟုတ်တယ်တစ်ဖက်ကကျွန်တော်တို့ဒီချက်စီးဟိုပြန်ရတဲ့ရောင်းချလို့ရတဲ့ငွေရကြတော့188တန်းလို့သိရတယ်ပေါ့နော်။ဆိုဒါတော့မှအခုနောက်ဆုံးကျွန်တော်ပြောမယ့် transfer လေးမပါသေးဘူး။ကျွန်တော်ပြင်ပြောမယ်ပေါ့နော်အဲ transfer မပါဘူးအဲ transfer ချက်စီရောင်းချလိုက်တဲ့ကစားသမားလေးရဲ့စီကနေရမယ့်ပတ်စံမပါသေးဘဲနဲ့ဒါကွာခြားချက်ဆိုတော့ close တော့ဖြစ်တယ်ဒါကြောင့်အရန်ကြီးတော့ပြဿနာမရှိနိုင်ဘူးလို့ကျွန်တော်တို့ယူဆထားလို့ရတာပဲဖြစ်ပါတယ်ဒါကလည်းချက်စီတင်တွတ်တော့အဲကောင်းမွန်တဲ့လက္ခဏာတရားလို့ပဲပြောချင်ပါတယ်အဲနောက်မှာတော့ဒါကျွန်တော်တို့ရဲ့ဒီ home kit ပေါ့နော် home kit ကိုဒီဇိုင်းပြန်ပြောင်းမယ်လို့ကျွန်တော်ကြားပါတယ်အထူးသဖြင့်တော့အယောင်တွေပြန်ပြောင်းနိုင်လို့သိရတယ်အရင်က iconic Chelsea ရဲ့ဒီ logo ပုံစံမျိုးတွေပြန်ပါလာနိုင်လို့သိရတယ် red retail လေးလည်းပါမယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့လက်ရှိ Chelsea ရဲ့ဒီ jersey ကလည်းပထမတော့ bling bling ဆိုတော့ကျွန်တော်တို့အရင်ရုပ်ပေါက်မယ်ထင်တာဒါပေမဲ့တအားတော့ရုပ်မပေါက်ဘူးတော်တော်လေးပဲနည်းနည်းတော့အဲကြောင်စီစီတော့စံနေသေးတယ်ပေါ့နော်ကျွန်တော်တို့ကြောက်လဲအဲ့နဲ့ရှင်းရှင်းပဲသဘောကျတော့လေနောက်ပိုင်းကျတော့လေဆိုတော့အဲ့လိုမျိုးဆိုတော့အဲဒီ home kit လေးကဘယ်လိုမျိုးပြောင်းလဲမလဲဆိုတော့ကျွန်တော်စောင့်ကြည့်သွားမှာဖြစ်ပါတယ်တစ်ဖက်မှာလည်းပရိသတ်တွေသိကျင်တာကျွန်တော်ရင်ဘတ်စပွန်ဆာပေါ့နော်မနစ်ကဆိုလို့ရှိရင်လည်းကျွန်တော်မှရင်ဘတ်စပွန်ဆာမပါဘဲနဲ့ကစားကြရတဲ့အခိုက်အတန့်တွေရှိတယ်ဆိုတော့အခုလည်း Chelsea ကရင်ဘတ်စပွန်ဆာမရှိသေးဘူးတရုတ်ကုမ္ပဏီတွေနဲ့ဆွေးနွေးနေဆိုပေမဲ့တရုတ်ကုမ္ပဏီကလည်းအများဆုံးလက်မောင်းတွေဒီလောက်ပဲတခြားပတ္တနာအနေလောက်ပဲဗျဒီ infrastructuresponsor နဲ့ ਨੇ ကအခုချိန်ထိတော့နှိစက်တဲ့အနေအထားမျိုးမရှိသေးဘူးတိုးတော်လည်းပဲ Chelsea တင်းရဲ့တာဝန်ရှိသူတွေဘက်ကတော့အမြန်ဆုံးပေါ့နော်ရင်ဘတ် sponsor ရရှိရေးအတွက်လှုပ်ဆောင်နေတယ်လို့ကျွန်တော်တို့အနေနဲ့ကြားရတာပဲဖြစ်ပါတယ်ဒါကတော့အင်ဂျီတင်းရဲ့ရင်ဘတ် sponsor ကိစ္စလေးကိုကျွန်တော်အနေနဲ့ပြောပြပေးတာပါအဲ့နောက်မှာတော့ကျွန်တော်တို့အသင်းကနေကစားမိုက်တူထွက်ခွာသွားပါပြီပြောရရင်တော့အရန်တော့ကျွန်တော်မပြောပါဘူးအဲ့ဒါကတော့ Angelo Gabriel ဖြစ်ပါတယ်ဆိုတော့ Angelo Gabriel ရဲ့အပြောင်းအရွှေ့က19သန်းလောက်ရပါတယ် El Nisa အသင်းကိုပြောင်းရွှေ့သွားတာဖြစ်တယ်အလုပ်ဒီအတိုင်းပဲဗျာအင်ဂျီလိုဂါဘရီယယ်လေးရဲ့ဒီ pre-season မှာပြသတဲ့ခြေစွမ်းတွေကိုကြည့်မယ်ဆိုလို့ရှိရင်တစုံတရာကျွန်တော်တို့ပြောလို့ရတဲ့ကစားသမားလေးပဲကျွန်တော်ရဲ့ admin ကြီးလေးဆိုလို့ရှိရင်ဒါအင်ဂျီလိုဂါဘရီယယ်လေးကိုဒီနှစ်မှာတော့မှနေရာပေးစေချင်တာပေါ့နော်သုံးကြည့်စေချင်တာဖြစ်တယ်ဒါပေမဲ့ချက်စီတင်ကတော့အင်ဂျီလိုဂါဘရီယယ်ကို NSA အသင်းပေါ့နော်တချင်ကလည်းကျွန်တော်တို့ ਨੇ transfer တွေလုပ်ဖူးတဲ့ဒါ NSA အသင်းကိုပြောင်းရွှေ့ခွင့်ဘာမင်းနဲ့ဒီဒီကနေ့မှာပဲအလုံးဝအလုံးဒန်ဒီဖြစ်သွားတယ်လို့သိရပါတယ် sign နဲ့ match တွေပါတယ်အလုံးကိစ္စတွေအားလုံးပြီးပြီပေပါဝေါ်တွေအားလုံးပြီးပြီ 19.8 သန်းဝင်ကျင်ပေါင်သန်း20လောက်အပြင်ကိုနောက်ထပ်အဲ့ဒုံ bonus တွေပါတယ်လို့ကျွန်တော်တို့ကြားတာပဲအတိအကျတော့မသိဘူးဆိုတော့ခုနကကျွန်တော်ပြောတဲ့ဒီ Chelsea သင်းရဲ့ဒီဝင်ငွေထဲမှာပေါ့နော်188သန်းထဲမှာအဲ19သန်းထက်ပေါင်းလိုက်မယ်ဆိုလို့ရှိရင် level လောက်သွားကြရတယ်ပေါ့နော် level လောက်သွားကြရဆိုတဲ့အနေအထားအကြောင်းမလို့ကျွန်တော်တို့သိပြီးတော့ဒီဘန်နိုင်းဆိုင်ရာစီးမျက်စိကအနေနဲ့တော့အရင်ကြီးနိုင်မဲ့အနေအထားမျိုးကနေကင်းဝေးနိုင်တယ်လို့ကျွန်တော်ယူဆတာပဲဖြစ်ပါတယ်။အဲနောက်မှာတော့ဒါကျွန်တော်တို့ရဲ့လက်ရှိနီးပါးဖြစ်သူအန်ဆိုမာစကာအနေနဲ့အသင်းကိုအသေးရောက်ရှိလာတဲ့ဂျီရန်ဆန်ချိုနဲ့အတူကော်ဟာမာလေ့ကျင့်မှုတွေကိုပြုလုပ်လျက်ရှိတယ်လို့သိရတယ်။ဂျီရန်ဆန်ချိုတယောက်ထင်းနေတော့မဟုတ်ဘူးပေါ့ဗျာ။ဒီကျွန်တော်တို့ international break မှာမပါဝင်သွားတဲ့ဒါကစားသမားတွေနဲ့အတူပေါ့နော်။ကျွန်တော်တို့ကစားသမားတွေလေးဖြစ်လာတဲ့ဂျီရန်ဆန်ချိုကလည်းပါဝင်ပြီးတော့လေ့ကျင့်နေတယ်လို့ကျွန်တော်သိရတယ်။အထူးသဖြင့်တော့အဲဆိုမာရက်စကာအနေနဲ့ပေါ့နော်ရေဒန်ဆန်ချိုဟာသူ့ရဲ့ပလန်ထဲမှာကျွန်တော်တို့ဘယ်လိုမျိုးအခန်းကဏ္ဍကနေပါဝင်မလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီ training ကာလမှာလည်းသူလေ့လာအကဲခတ်မှုတချို့ကိုပြုလုပ်သွားမယ်လို့ကျွန်တော်လည်းသိရတာပဲဖြစ်ပါတယ်ဆိုတော့ရေဒန်ဆန်ချိုလည်းမန်ချက်စတာယူနိုက်တက်မှာရုံးကန်ရတဲ့ရုံးကန်မှုတွေကိုထားခဲ့ပြီးတော့ချက်စီးတင်းမှာအကောင်းဆုံးတစ်ချိန်ကတော့မှာပြသခဲ့တဲ့ခြေစွမ်းမျိုးတွေကိုပိုင်ဆိုင်နိုင်ပါစေကြောင်း
စုမုံကောင်တောင်းရင်လည်းဒီကနေ့ညခင်းအတွက်ချက်စီတဲ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲကျွန်တော်အဆုံးသတ်ခွင့်ပြုပါအမြဲတမ်းစောင့်မျှော်ကြည့်ရှုအားပေးနေကြတဲ့ညီကိုတွေအားလုံးကိုအထူးကျေးဇူးတင်ရှိလိုက်ပါအားလုံးပဲ see you next video ပါခင်ဗျာ